ဖြစ်ရတဲ့ညီမမအားလုံးကိုကျွန်တော်ရဲ့ရင်ခွန်တန်ကြီးတွေပေါ့ဗျာသူမပြခင်မှာပဲကျွန်တော်ကအားလုံးကာဝါပြုပါတယ်ဗျာဘယ်လိုမှမဆိုကျွန်တော်ရဲ့ကိုယ်ပိုင်ကျင်းတွေလို့ရှိပါတယ်စိုးပိုင်ဆိုပြီးမဖြစ်ခဲ့တဲ့အချိန်ကအဲ့ဒါလေးကိုအရင်ဆုံးကျွန်တော်စိုးပြပါမယ်ခင်ဗျဘာလဲတော့ခြေဦးမယ်လို့မြည်ရပါတယ်ဗျာဒုတိယပုံနေနဲ့ပထမပိုင်းအခုစစင်ပါဗျာအိန္ဒိယတန်ဇင်ချင်းတို့ကျွန်တော်ဆိုပြရမယ်ခင်ဗျာနေွယ်ပြီးရင်လာဖြစ်မယ်လို့ညည်ရပါတယ်ခင်ဗျာ
ဒီလိုမျိုးကြည်တိတ်တိုင်းတွေတွေချုံတိုင်းလာမယ်နေငယ်ငယ်လုံးနေမြည်ငါမြည်
a fan che ဘိုင်းမော်ဗျာကျွန်တော်လာတော့ကျွန်တော်တောင်းရရှင်းနေရရှိတယ်ဗျာအနေကြီးထိတ်ထားတော့ဘာလို့ဗျာနှုတ်မစတဲ့ငူကြီးအဲ့ဒါဒုတိယဘိုင်းမှာဆိုပြပါမယ်ပထမဘိုင်းရဲ့နောက်ဆုံးပုံနေနဲ့မျိုးတင်ခရေးပြတဲ့ကျွန်တော်ငယ်တုန်းကချင်းတဲ့ပုံဆိုပြပါမယ်ခင်ဗျာအေဒီဝင်းနဲ့အနန်းလို့ညီရပါတယ်ဗျာ
Thank you.
နေမင်းကြီးတော့ဗျာမိုးရရင်ကျွန်တော်တက်နာဘူးရှိရတာမိုးရရင်မောင်မေမိုးတဲ့တော့ဆွေးနေတာရှင်နေဘုဆိုပြခြင်းမာတယ်ကျွန်တော်သွားပန်းစီလာပေးတယ်ဟိုညီကိုတွေတ
တောင်းနေကြဗျာဒီချင်းလေးကကျွန်တော်ရင်ထဲကနေစူပြောင်းနေဗျာအဲ့ဒီချင်းလေးကိုရေးပြီးတော့အဲ့ကျွန်တော်ညီလိုပဲဘောနော်မင်းသားသားဆိုရဲကလေးကအောင်မြင်နဲ့အောင်မြင်ပြီးတော့တတိယလောက်မှာဆုံးနေဗျာအဲ့ဒါလေးကိုကျွန်တော်စူပြခြင်းပါတယ်အဲ့ဒါလေးကရင်ထဲကနားထောင်ပေးပါဗျာညကြီးထိတ်ထားလို့မြင်ရတယ်ဗျာကျွန်တော်ရင်ထဲကနားထောင်ပေးပါဗျာနော်ကျွန်တော်လည်းရင်ထဲကနေစူမယ်ဒီရှင်းကိုYeah.
เนี่ยเนี่ยเนาะเป็นมาเราเนาะเอาสัตว์สูบยาวไหมยี่กุลีจ้องหน้าเลยเชิดบุกชีดีเลยดิฉันจะน้องเชิดมุบเอาไปอ่ะจะน้องเนี่ยตั้งเงี้ยยี่นี่วะวีล็อกอะไรสักลูกน้องอ่ะจุดูลาจ้าละวะที่มาวะไปอ่ะจิมิเจสเวลล่าสูบเตียงที่บ้านเนาะเอ้ยตู้เชียงจะน้องเปียงสูบมีเลยไปอ่ะเอ้าเลี้ยวจะน้องหลังจ้องลูกยี่กุลีเอาเนี่ยจะน้องสูบยาวไหมครับเนี่ยนุ่มเส้นเนี่ยงูจีเนี่ยเส้นชิลเนี่ยวะเนี่ย Yeah.
ုစစ်စင်မနောနောက်ဆုံးဘုံနေနဲ့ကျွန်တော်ရဲ့ကိုပိုင်ချင်းမော်ရဲ့ဗျာမောင်သမီးရေးပြပါတယ်ကျားရဲ့ကြီးကမမအားလုံးနဲ့ကျွန်တော်ချစ်ခင်လေးစားရတဲ့ပုဂ္ဂိုလ်ကြီးရှိတယ်ဗျာအနောက်မှာသူတို့ဆိုပြမယ်ဗျာအချင်းညာရင်ခုံနာလို့မြည်ရပါတယ်ဗျာရေးတာပါတိမာပါညီကိုတွေတီတာတီတာတီတာဆိုတဲ့ချင်းတော့
ဒီနော်စည်နော်မရှိပြဒါပေမဲ့ဒီညီတွေကအရန်တော်ပါတယ်သူတို့အားကိုးနေကြတော့ဥစုံမှာကျွန်တော်လည်းဒီချင်းကအတန်တော့ဟိုပါဖြစ်တော်တော့အတန်ထိုးရတဲ့ချင်းမှာဒါပေမဲ့ညီတို့မောင်မဲအားလုံးနားဆောင်စီချင်တော့ဗောဗျာအဲတော့ကျွန်တော်စူပြမယ်အခုThank you.
တင်ပါတယ်ဆရာကြီးဘုံပါတယ်အားလုံးတော့ VIP မှာတွေ့ရတော့ဘောနော်နောက်စိုးပိုင်းဆိုရင်လည်းအားပေးဦးနော်ကျွန်တော်နည်းတော့ပြိုင်တယ်ကျွန်တော်မင်းမျိုးအစူစင်းလာတာပါဘာလဲမသိဘူးဆိုတာပါတပတ်လက်ပါဒါကျွန်တော်